ဟုတ်ကဲ့ပါငွေမောင်းတန်မီဒီယာရဲ့ခုတစ်ပတ်စကောက်ဟိုင်းမှာတော့စစ်ကောင်စီကခေါ်ဖို့လုပ်နေတဲ့ကာလုံလို့ခေါ်တဲ့မြို့သားကာကွယ်ရေးနဲ့လုံခြုံရေးကောင်စီစီဝေးကြောင်ပြောဆိုဆွေးနွေးမှာပါ။အဲစကောက်ဟိုင်းမှာပါဝင်ဆွေးနွေးကြမဲ့သူတွေကဒီဘောမျိုးနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဟောင်းဦးရဲ့ထွန်းမြို့သမီးများဖွဲ့ချုပ်မြန်မာနိုင်ငံ WLB အထွေထွေဒွေမှုနန်းမှုမှုအင်္ဂိချင်းနာဟောင်းများအဖွဲ့ဦးဆောင်ကော်မတီဝင်ဦးထွန်းကြည်တို့ဖြစ်ပါတယ်။ဆရာဦးထွန်းပဲတဲ့ကြပါတယ်။ဆရာခင်ဗျာကျွန်တော်တို့ဒီစစ်ကောင်စီကဘာပဲဖြစ်ဖြစ်ပေါ့နော်။သူလုံမယ်လို့ပြောထားတဲ့ဟာတွေကိုဇွတ်တိုးပြီးလုံလို့ရှင်ဖြစ်လာနိုင်တာတွေပေါ့။ဘာတွေဖြစ်လာနိုင်လဲပေါ့။ဆွေးနွေးပေးပါ။အဲဒီရွေးကောက်ပွဲနဲ့ပတ်သက်လို့ကတော့ဒီလုံခြုံရေးဆိုင်ရာအခြေအနေတွေကြောင့်ပေါ့နော်။ဒီတနိုင်ငံလုံးကိုကောင်းကောင်းဒီထိန်ချုပ်နိုင်တဲ့အခြေအနေတွေအကြောင်းမဟုတ်ဘဲနဲ့เนาะဒီ NASA က2021ဖေဖော်ဝါရီလမှာအာနာလွှဲပြောင်းယူလိုက်တဲ့အခြေအနေပေါ်မှာမူတည်ပြီးတော့ပြပနိုင်ငံတွေဖြစ်တဲ့ American တို့ဘာတို့ကပြင်းပြင်းထန်ထန်ကန့်ကွက်နေကြတာဖြစ်ပါတယ်အဓိကအားဖြင့်တော့ဒီနိုင်ငံကเนาะနိုင်ငံလုံးအေးအေးချမ်းချမ်းနဲ့ရွေးကောက်ပွဲကိုလုပ်နိုင်ပြီးတိုင်အောင်ဒီရွေးကောက်ပွဲလုပ်တင်မှုเนาะဒါဒီ2020ရွေးကောက်ပွဲနဲ့အနိုင်ရတဲ့ NLD ကိုပဲပြန်အားလွှဲပေးတဲ့နယ်ဆိုတဲ့ဘက်ကနေပြီးတော့ကန့်ကွက်နေကြတာဖြစ်ပါတယ်သူကတော့လုံခြုံရေးအခြေအနေအကြောင်းနဲ့မဆိုင်ဘူးအဲ့တော့ဒီအောင်ဝင်ပြည်ပြိုင်တဲ့နိုင်ငံရေးပါတီတွေကတော့ဒီရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်တဲ့အခါမှာမဲဆွယ်စည်းရုံးရေးကနေပြီးတော့မဲဆွယ်အခြေအနေကနေစပြီးတော့မဲထဲတဲ့အခြေအနေအဆုံးလုံးမှန်ဘူးအန်ဒီရည်များတယ်ဆိုတဲ့ဟာတော့တို့ဒီမှာပြတော့ကျွန်တော်တို့ဒီနားထောင်ကြည့်ရတဲ့လေ့လာကြည့်ရတဲ့ပြတင်းချက်လက်တွေရတော့ဒီဒီကောက်ဝဲကော်မရှင်မှာစီဝေးလာတက်ကြတဲ့နိုင်ငံရေးပါတီဒီအများစုကတော့ရွေးကောက်ပွဲလုပ်မယ်ဆိုရင်ပါဝင်ရှင်ပြိုင်မယ်ဆိုတဲ့ဆုံးဖြတ်ချက်တွေပြီးပါကြ။ဟုတ်ကဲ့ဆရာမနံမို့မို့သူနေပေးပါဦးဗျ။ဘာတွေဖြစ်လာနိုင်လဲ။ကျမတို့က2006ဖက်စီပုံကတော့ပြက်ပြည်မိသားဖြစ်တယ်ပေဖြတ်ထားမိသားဖြစ်တယ်ပေါ့နော်။အဲသူ့ကိုဆိုလို့ချင်းလဲဆိုရလို့မျိုးလုံးဝတိမမပြုတ်ဘူးပေါ့နော်။လုံးဝကြံဖက်အိုးဆိုးပဲမတရားတာအာဏာသိမ်းတယ်လူထုတွေရဲ့အဲဒီနိုင်ငံရေးခွင့်ရေးဒီမိုကရေစီခွင့်ရေးကိုလုံးဝဒီသူရဲ့လုံရကဖေဖော်ဝါရီလတရက်နေ့2021ခုနှစ်မှာကတည်းကလှုပ်ဆောင်နေတာဖြစ်တယ်ပေါ့နော်။သူရဲ့ဒီအခုဆိုလို့ချင်းလဲနှစ်နှစ်ပြီးအရင်တော့ဆိုလို့ချင်းလဲကျူးလို့နေနှစ်နှစ်နောက်ပိုင်းမှာဆိုလို့ချင်းလဲသူကတကယ်ကိုကြီးလေးတဲ့ဒီနိုင်ငံတကာဒီလူခွင့်ရေးချိုးဖောက်မှုတွေပေါ့နော်။အဲ့ဒါတော့လဲကျူးလို့နေတယ်ဆိုတော့ဘာလို့မျိုးဒီဆေးရစပုံးမှုပြောမလားလူသားပြည်မှုကိုစန့်ကျင်တဲ့အရာစပုံးမှုတွေပြောမလားသူကျူးလို့နေတယ်လူဖြစ်တယ်။အဲ့တော့သူလှုပ်သူဒီဟာတွေကသူ့မှာလဲအပြစ်တွေအများကြီးပဲရှိတယ်ပေါ့နော်။ဆိုတော့သူမဖြစ်မနေသူရဲ့နိုင်ငံရေးထွက်ပေါက်မှန်တည်းရတော့သူလှုပ်မှာ။ဒါပေမဲ့လှုပ်တဲ့အခါမှာဒီဖြစ်လာနိုင်မလဲဆိုလို့ရှိရင်ဘလို့မတော့သူ့ကိုတရားဝင်အတိမပြုံးမှုတော့သူရလာနိုင်မယ်လို့ကျမတော့မမြင်ဘူးဘောနော်ပြီးသူလူသူကဘလို့နီးနေမယ်ဖြစ်ဖြစ်သူ့ကိုအတိမပြုံးလာမှာမဟုတ်ဘူးတခုဆိုတော့သူဘလို့ပဲစူးစမ်းအခုရတော်လာရေးကတခြားပြည်သားမှပြည်သူလူထုတွေကိုဟိုသူမထဲသွက်မစင်းစားရင်တော့မှသူရဲ့တတ်ထဲကလူကိုတော့သူကတတ်ပြတ်နေတဲ့အနေအထားတွေဖြစ်တယ်သူတတ်ထဲမှတော့မှသူမထိန်ချုံနိုင်တဲ့အနေအထားတွေဖြစ်တယ်သူရဲ့တတ်သွင်းထဲမှကွာတတ်သွင်းစည်းရုံးမှုတွေလည်းယိုယွင်းပြက်စီးနေတာတွေအများကြီးပဲဖြစ်နေပြီပြည်သူလူထုကလည်းဆောနာပတ်လိုမျိုးဒီနှစ်နှစ်တော့သွေးမှဆိုလို့ရှိရင်ဟိုတန်ပုံးစပြီးတော့အာနာတိန်နဲ့တန်ပုံးစတီးတာကစလမ်းပေါ်မှစပြီးတော့ဆန္ဒထွက်ပြတာကစလို့ဒီနေ့ဒီချိန်ထိပြည်သူလူထုကပုံစံမျိုးစုံနဲ့တော်လန်ရေးမှာပါဝင်ကြတယ်။ဒါဆိုရင်လူငယ်တွေဆိုလို့ရှိရင်တော့လက်နဲ့ကင်တော်လန်ရေးတော်လန်ရေးလမ်းစဉ်ကိုလည်းရွေးချယ်သွားကြတဲ့လူငယ်တွေရှိတယ်။ဒီဆန္ဒပြတာဒီဟိုဟာစစ်ဟိုဘာပေါ်တော့တပိတ်စစ်ကြောင်းတွေဆိုလို့ရှိရင်ဒီနေ့ဒီချိန်ထိကိုနေရဟိုကွက်ကြနေမှာပေါ့နော်။အဲ့ဒီမှာလည်းတကယ်ကိုအင်အားကောင်းကောင်းနဲ့ကိုသူကဟိုဟာတပိတ်စစ်ကြောင်းတွေကအစားရှိနေတဲ့အခါဖြစ်တယ်။ပြီးလို့ရှိရင်စစ်ကောင်စီအနေနဲ့ကကျန်းဖက်စစ်သားအနေနဲ့ကသူဘလို့မှဟိုတချို့နေရာတွေမှာဆိုလို့ရှိရင်သူဘလို့မှသူမထိန်ချုံနိုင်တဲ့နေရာတွေအများကြီးရှိဥပမာဒီ Greeny လိုမျိုးညကိုပြောမလားခရင်လိုမျိုးညကိုကျမတို့ကြည့်မလားဒီ sky ဖက်ဒီဟိုအရှင်းဖက်ကိုကျမတို့ကြည့်မလားဆိုတော့သူလုံးဝသူမထိချုံနိုင်တဲ့အနေထားတယ်အဲ့ဒီမှာတော်လန်ရေးတွေကလည်းအရန်ရုပ်အားကောင်းတဲ့အနေထားတွေဖြစ်တယ်ပေါ့နော်တစ်ဖက်မှာသူကျမတို့ဒီပြည်သူလူထုတွေကဒီတော်လန်ရေးမှာကဒီအာနာရှင်စစ်အာနာရှင်အမြင့်ပြုတ်ဖို့ဆိုတဲ့တစ်ခုအแทမကပဲနဲ့
จมารู้เย่ดีคณะคณะอาณาติงมูดิพิเศษเดียจองเย็นดีจมารู้ปีดเวนเซกุลว่ามันช่วงเงี้ยสี่ไหนเดปีดเวนเซกุลดูเฉยสี่เดอจองเย็นดีกาสารุทุเดกาติชิลาเดสระทุกทเพศดีปีดเวนเซเดียดีดูเฉยสี่ดาติจมารู้ไหนงานกับดีเฟรนด์ดิโมเกรซีปีทองสู้เสด็จหายอยู่มาเจนตรงไหนล่ะแต่ยังตาเดียคุยเรียวไปรู้มาดีตีมามาปิ้วด่าเจนตรงคุยมาปีระดาดีพี่เดียบเนาะสุดแล้วลูทูเดียก็รถใช้ไปเราตอลันนี่มาเว้ยลูทูเดียตอลันเยี่ยมยอมมันเช็ดดีอนาเชนเซียนาเชนเบมกาบูเฟรนด์ดิโมเกรซีปีทองสู้เสด็จหายพี่เดียแต่จำมาโลเซกองเสียเราตัวยังไงไงยึดทวีปบล็อกแบบตูเชียชาบาแบบตูโลปีตูลูทูว่าเราดีตอลันเยี่ยมตัวเราใช้ไปเราตอลันนี่อุมาพี่เดียบเนาะแต่แพ้มากาจำมาโลก็ดีตูเย่ลูกเช่นอะไรตูลูกนี่ได้ขามาลูกตัวแม่นอกไปมาสโลเชนปูพี่ดอดีที่ไข่เดว่าบ่อนอดีใต้ไข่มูเดที่หาเดียปูพี่ดอเมียหลานในเผยแวชีเดบ่อนอสรุปบอลนี้เนี่ยมันเล่นมาขันในจ้าเดตัวเจ้ามูลนี้ลำปองส่งในกูดอตู้แยกดินในไงยี่ถ้อยปองลูกยัดมาแต่เมียกูสั่นเจนจะมาพี่เดบ่อนอสอเสียเย่ในปัตเตอร์พี่ดอดีตู้แยกดินในไงยี่ถ้อยปองลูกส่งดามาแต่เมียกูจะมาโดนสั่นเจนดามิวเดชิลาแม่ลูทูใต้ป่วยดีแลเชงอาหงเมียพี่ดอลูกส่งดามิวเดชิลาแม่สรุปสุดอตู้แย่บลูไปตู่โลโลพิลานในมาการลงว่ากูตีเงี้ยเปียวตู่เหมียวมั่นท่าเหมียวมั่นท่าตลบเหมียวปีตู่ทุ่ตู่ตีมาเปียวดาสุดได้หาเหมียวลงว่ามโหเบเน่ไอ้ที่หาเนี่ยล่ามาใส่เนี่ยแต่แพ้ดีลูทู่ดีแย่เชิงหงเมียสั้นเจนโตลันได้หาดีและในกลางดีเซเยยาสั้นเจนโตลันได้หาดีดีชับนี้ปงสามเหมียวในสั้นเจนโตลันได้หาในงานตะกาแย่ดีหัวบอดดีในดีบัลเล่ในงานตะการเล่นในงานตะการแล้วตู้สั้นเจนโชคชาแม่ห่าเนี่ยดีแทบปูไปโดนเฉ่งเมียนๆเนี่ยปูไปโดนโตลันยีโตลันยีก็โตลันมู้สั้นเจนโตลันยีปูไปโดนเฉ่งหงเมียนหลามไปโดนจะมาโรเมียนบาร์เลยเช่นอุทุนจีเมียนเลยทีวีอาร์ดีนะตัวเราเชื่อไหมนะตัวเราเชื่อไหมสุดานักเรียนเลยจำเป็นอนามลูกเกเรอะกูว่าเนาะตัวอาที่จอร่าหลามเนี่ยถ้าเราเราพิจารณาเชิงเชาดาวตัวมันเราเยอะสุดาบามาไม่ชินสุดาดีเยอะเลยนั่นทุกว่าสิทธิ์แต่กูสู้มาสู้เนี่ยบ่เนี่ยถ้าดีเลยตัวจริงยาร่าเนี่ยขาดจาโร่ตัวก็จุดโตลงไปสู้พี่ปอนามเนี่ยจูงใจดีอ่ะตัวดาวมีว่ามาเลยมาจังเลยสุดาดีอ่ะปอนักงานสาวสิอ่ะบาร์ดกูมาไม่ชินเนาะอันนู้นนักงานสาวเนี่ยตายหัวแต่เสร็จเดียวเดียนาละที่จะโดนท้ายปงจามบ่เนี่ยท้ายเนี่ยตัวเนี่ยก็โร่อาณาติงนาราอาณาลุนาราเนาะปุ่งนั่นดูเดียร์เนาะประยุกต์สุยาวเนี่ยฉะนั้นประยุกต์กันเลยเนาะที่ตัวก็มาเท่าทางโดนยาเลยตัวบาลุเลยสุดโอ้ปัตมาเยกอกเวกูพัดเต็งยี่เนี่ยขาดจานตัวบาลุเป็นเลยสุดเนาะตัวเยกอกเวกูไม่ยอมกันเลยนะตัวเอ็ดยาวอยู่ตัวเอ็ดในงี้พับบ่เนี่ยฉะนั้นเอ็ดเอาตัวยาวตัวเนี่ยขาดจานโอ้นายงานตะการเราตัวแบบยาวตัวละตัวเยกอกเวกเอามีเนี่ยตัวกูเลยที่ตัวลูกตัวเท่าขันเนี่ยฉะนั้นดีนักกูยิ่งกว่ายานักกูตัวดียิ่งกว่าเต้นเนี่ยตัวบาลูกจะสุดพร้อมมือกูจูซ่าละอันนี้ปงจ่าไทม์เบย์อันนี้คิงกินไทม์เบย์ตัวลูกเช่นนี้ขาดจ้าโร่ตัวเนี่ยประยุกต์จ้าบ่เนาะดาวเนี่ยตัวอาศัยดูดีง่ายสุดเลยดาวนั่นล้นนั่นนะเพื่อนเนาะเนาะจันทร์ดูท้ายมือจีจงเนี่ยตัวเนี่ยตามนั้นมาด้วยอีจ้าละเว้ยแต่ก็ยิ่งรู้ยานเนี่ยเกิดจากทำไมแม่มีตัวเป็นสุจิกามูจันทร์ดูปิดดูดูว่าเช่นเนี่ยนักเท่านั้นเสร็จเจนวิวตอนนั้นยิ่งมาฉันนั่นรู้ปีดูรู้ดีเบ้เพ่เบ้เค่เบ้ข้ามาไม่ยากเลยฉันนั่นรู้ดีนิมาตมาอิมาบ่เนาะเค่เสร็จนิมาตมาอิมาเบ้ร้องก็มาไม่ยากเลยบุ๋มเบ้ปีดูรู้ดูจ้าบ่เนาะนั่นทุกอย่างดูมีบ้างดูบาดาบ้างดูจ้าในงานดูในงานด่าเลยจ้าอะไรเท่ามาฉันนั่นรู้เนาะดูแนวสูดูมีสูดีอับอายดูแนวสูบาดาเวนี่เช่นยังจ้ามาเลยฉันนั่นรู้ว่าสีลมมีมีบ้างได้หนาดีคุณดีฉันนั่นรู้ครับเอาไปเนาะยากเลยอย่างนั้นน้าเลยบุกอย่างนั้นลิซ่าบุรีอย่างนั้นยูจีบุรีก่อนเนี่ยอะไรเนี่ยฉันนั่นรู้ครับตัวดีจ้าโอ้ตัวดีจ้าตัวก็บาลล์บาบิโอเกลิสโรมันเป็นเนี่ยมาฉันนั่นรู้ดูแลยี่มีมาตัวสุดาบิโอเนี่ยเนาะอาจารย์ละไม่ชีเนาะตัวยูความบุญอาจารย์ละไม่ชีจะกันลงอ่ะยูความบุญไหนเนี่ยบาดีอยู่อ่านแล้วเนี่ยบางอย่างจริงๆอย่างเช่นอยู่ในเนี่ยมันนี่เป็นเนี่ยมาเชื่อมปากเกเรเนาะนัทเอาเนี่ยเสียฉันรู้ดูมาอยู่เปล่าเปลี่ยนไอ้เราตัวก้าเอาไปเนาะแม้เลยแม้คู่มาได้สูบีรอดแม้เสียมาอยู่นู้นสูบีรอดตัวก้าจะไปอ่านอะไรที่จะเว้นเนี่ยมาบุญเนาะเขาบอกกูจะอุปยาจีบาเสออ่านอะไรเช่นนี้เนี่ยลอยตายลอยตายสิ่งแต่ดีก้าอันนู้นเดียมาช่วยมาเนาะสรุปยาตาสุยากูตัวก้าเอาไปเนาะคุณไม่ปิ้วเลยนะตัวด่าเลยยังยามาไหนไงเย่มาเอาไปเนาะมิวด่าไหนไงเย่มาผู้สาวเนี่ยทางงานอ่ะไม่นั่นรู้ชีตัวด่าเจ้าเนี่ยเซนกูบูอ่ะพี่ว่าเนาะเซนกูบูจีนังวุ่นจีนังชิ้นชิ้นเลย
ခင်ဗျားတို့အရေးချင်းမရှိဘူးအဲ့တော့ကျွန်တော်နောက်ဆုတ်ပေးလိုက်နော်အင်ဒိုနီးရှားရဲ့ရိုးဘော်တွေကိုကြည့်ပါအင်ဒိုနီးရှားရဲ့အင်ဒိုနီးရှားအောင်နမူနာကြည့်ပါသူတို့လည်းတစ်ချိန်တုန်းကစွာတိုစစ်အာဏာရှင်ကတိုင်းပြည်ကိုအမျိုးမျိုးပုံပုံများဟုတ်ပြီနော်တိုင်းပြည်ရဲ့အနာဂတ်ပြည်သူလူထုရဲ့အနာဂတ်လူငယ်ရေးအနာဂတ်မျိုးဆက်တွေရဲ့အနာဂတ်ကိုဖျက်ဆီးခဲ့တာဒါပေမဲ့ဟုတ်ပြီနော်အဲ့ဒါစစ်တပ်ကနောက်ဆုတ်သွားတယ်အရေးချင်းရှိတယ်နော်အရတားနော်အစိုးရတက်လာတယ်ဒီလိုပုံစံမျိုးကိုဟုတ်ပြီနော်သူ့ကိုမှတ်ချက်စကားပြောခဲ့တာဆိုတော့တကယ်လို့များဗျာသိခါရှိတယ်ရှက်တက်တယ်ဆိုရင်တကယ်ကလက်တွေကိုတော့ကောင်းတယ်ဗျာဒါအင်ဒိုနီးရှားပြောတဲ့စကလုံးတိုင်းစကလုံးတိုင်းစကလုံးတိုင်းမှာအပါစကလုံးကျင်လုံးနဲ့တုံးလုံးရိုက်ခဲ့တာလေသို့တော်ညာလေသူကအခုချိန်ကြီးနော်စစ်ရာဇဝမှုတွေဗျာနော်နောက်တစ်ခုကနော်လူသားမျိုးနွယ်တွေပေါ်မှာစန့်ကျင်ကျူးလွန်နေရာဇဝမှုတွေဗျာလူအစုလိုက်ပြုံလိုက်ဗျာအဲ့ဒါတွေကမြန်မာနိုင်ငံတဝန်းလုံးမှာကျူးလွန်နေတာဗျာရာဇဝမှုတွေနော်သို့တော်ညာလေကျွန်တော်တို့တော်လိုင်းရင်အားစုတွေကလေမြေပြင်သပိတ်တွေကိုကြည့်ပါဗျာနော်မြို့ပြပျောက်ကြားတွေကိုကြည့်ပါဗျာနောက်တစ်ခုကစီဒီအမ်သူရဲကောင်းတွေကိုကြည့်ပါဗျာနောက်တစ်ခုကအရေးတော်ပုံတပ်သားတွေကိုကြည့်ပါဗျာနောက်လူလူခုကတော်လိုင်းစစ်တဲမှာဟုတ်ပြီနော်တော်လိုင်းနေကြတယ်နော်တော်လိုင်းရင်အားစုတွေအီယာတွေအပါအဝင်ပေါ့ဗျာကြည့်ပါကျွန်တော်တို့ကနော်အလားမလိုက်ဘူးအတာမတိတ်ဘူးကျွန်တော်တို့ပြည်သူကလည်းဘလို့တော့ရဲသွန်းတက်ပြီနဲ့ပြည်စုံလဲဆိုရင်ဒီအရေးတော်ပုံမုတ်ချအောင်ကိုအောင်ရမယ်ဆိုရင်အောင်စိတ်နဲ့နော်တန်လေးခတ်ချတာပြီးသားဗျာဒါကြောင့်ပြည်သူလူထုရဲ့အမကန်စိတ်ပိုင်းပြတ်မှုနဲ့ဒီတော်လိုင်းရတော့ကျွန်တော်တို့ကအောင်ကိုအောင်မယ်သို့တော်ညာလေခုနမင်းနဲ့မင်းကိုကျွန်တော်တဆက်ဆက်တည်းပြောနေတာကတော့ဇွလုံးမယ်ဆိုရင်တော့မလိုလားတဲ့ပြဿနာတွေကတော့တက်လာမှာနောက်တစ်ခုကအဲ့ဒီမှာလေသူတဲ့သူမှုတွေမြောက်များစွာကြီးလာနေစရာအကြောင်းရှိတယ်။နော်အလုံးလက္ခဏာဆောင်တာပဲဖြစ်ဖို့ရှိတယ်။အဲ့ဒါတွေအားလုံးရဲ့လက်တယ်တရားခံပြီးအစိုးရအကြမ်းဖက်ရာဇဝတ်ကောင်းဆောင်မင်းအောင်နိုင်နဲ့သူ့ရဲ့နော်အလိုတော်ကြီးတွေနောက်ပြီးဆွဲတွေဟုတ်ပြီနော်အတုံးချခံနေအဲ့ဒီလူတွေပဲအဲ့ဒီအဖွဲ့အစည်းတွေပဲဖြစ်တယ်ဆိုတာတော့ဒီနေရာနေပြီးတော့နော်ကျွန်တော်အထူးသတိပေးချင်ပါတယ်။ဟုတ်ကဲ့ဒီတစ်ခါကျွန်တော်ဦးရထွန်းကိုမေးချင်တာကတော့ဒီလိုစစ်ကောင်စီကနေပြီးတော့အလားရွေးကောက်ပွဲတွေလုပ်မယ်အတူလုပ်ချင်တာတွေဇွတ်တိုးလုပ်မဲ့ကိစ္စကိုအခုဒီရွေးကောက်ပွဲနဲ့ပတ်သက်လို့ကတော့အမေရိကန်ကတော့လက်မခံဘူးလို့ပြောထားပြီးပေါ့လေအဲ့တော့ဒီဒေတာတွင်းအာဆီယံနဲ့နိုင်ငံတကာကရောလက်ခံမယ်လို့မြင်မိလားခင်ဗျဦးရထွန်းပြောပြပါအဲဒီအာဆီယံတို့ဒီအိန္ဒိယနိုင်ငံကြီးတွေပေါ့နော်တရုတ်တို့အိန္ဒိယတို့အပါအဝင်ထိုင်းတို့အပါအဝင်ဒီနိုင်ငံတွေကတော့စောင့်ကြည့်တဲ့အနေထားမှာပဲရှိလိမ့်မယ်လို့ကျွန်တော်ယူဆတယ်အဲသူတို့ကအဲမြန်မာအခု NASA ကအစိုးရနဲ့ပတ်သက်ပြီးတော့တိတ်ပြီးတော့ပြင်းပြင်းထန်ထန်ကန့်ကွက်တဲ့သဘောထားမျိုးလည်းမရှိဘူးတက်တက်ကြွကြွကြီးပူပေါင်းဆောင်ရွက်တာမျိုးလည်းမရှိဘူးပေါ့နော်စောင့်ကြည့်တဲ့အနေထားမျိုးဖြစ်တော့အပြည်တွင်းမှာမဲလာပေးတဲ့အခြေအနေနောက်တစ်ခါရွေးကောက်ပွဲမှာအာဒီမဲရည်တွဲမှုတရားမျှတမှုရှိမရှိဆိုတဲ့အခြေအနေနဲ့အဲရွေးကောက်ပွဲပြီးတဲ့နောက်ပိုင်းမှာဘသူသမရဖြစ်မလဲဆိုတဲ့အခြေအနေပေါ်မှာမူတည်ပြီးတော့ဟိုဒီသူတို့ရဲ့သဘောထားတွေအသီးသီးထွက်ပေါ်လာနိုင်ပါတယ်။အဲအထူးသဖြင့်ကျွန်တော်ပြောလိုတာကတော့ရွေးကောက်ပွဲအပြီးမှာအခုလက်ရှိကာကွယ်ရေးဦးစီးချုပ်ကသမရလုံမယ်ဆိုရင်သူတို့မူလကနိုင်ငံတကာကစွပ်စွဲနေတယ်လို့အဲသမရလုံချင်လို့နော်ကာကွယ်ရေးဦးစီးချုပ်ဘုဂျုံမူကြီးမင်းအောင်လိုင်ကသမရလှုပ်ချင်လို့အာနာသိမ့်ရပါတယ်ဆိုတဲ့ဆွဆွဲချက်နဲ့တော့တဲ့တဲ့တိုးနေတော့တာပေါ့ဗျာအဲ့လိုမဟုတ်ဖဲနဲ့ကျွန်တော်တို့ဒီမဲအများဆုံးရတဲ့နော်ထွတ်တော်ကိုယ်စားလှယ်နေရာအများဆုံးရတဲ့နိုင်ငံရေးပါတီကသမရရွေးချယ်တင်မြှောက်နိုင်မယ်ဆိုရင်တော့သူတို့ပြောထားသလိုဟာလာ2008အခြေခံဥပဒေကိုကာဝယ်ဆောင်ရှောက်ဖို့အတွက်အာနာယူရပါတယ်ဆိုတဲ့ဟာလာအာနာထိမ့်ရပါတယ်ဆိုတဲ့ဟာကအကျိုးအကြောင်းရှိတာပေါ့เนาะဆိုတော့အဲ့ဒီအပေါ်မှာလဲကျွန်တော်တို့ဒီရွေးကောက်ပွဲအပေါ်မှာအဲတုံ့ပြန်မှုတွေပေါ့เนาะထောက်ခံမလားမထောက်ခံဘူးလားအတိမတ်ပြုမလားအတိမတ်မပြုဘူးလားဆိုတဲ့သဘောထားတွေပေါ်လာနိုင်ပါတယ်ဟုတ်ကဲ့ဆီယမနာမမှုပြောပြပါဦးမြတ်ဆိုတော့ဒီအာဆီယံနိုင်ငံကိုပဲပြောဒီတခြားသောနိုင်ငံတကာတိုင်ဝမ်ကိုပဲပြောပေါ့နော်ဆိုတော့အထူးသဖြင့်ဒီမအားလာနဲ့မြေအွန်လိုင်းနဲ့ပေါ့နော်ဒီဂျမ်ဖတ်ဆေအိုဆူနဲ့အချို့အများအပေါ်ဒီအချို့အများရှိတဲ့ဟိုနိုင်ငံတွေပေါ့လေဆိုတော့
ดีดีลมโยดีมาอาลากันนี่มาจะพัสเซอร์สู้กันนี่มาอยู่กับไวโลโพโดบอกน้องไอโลฮาดีกูได้ขันโจโซได้ในงานดีเลชิดาไปสกุสโลชินเลยตัวด้วยอยู่กับไวพิมพ์ยาวยีแต่สโลชินปงสามมิวส่งเนี่ยดาปั่นปูกุญญ์ได้ในงานดีอะไรชิดาบอกน้องสโลนี่ปิงยาญาจะปีดานี่ปิงยาญาปั่นปูดาดีชิดูแต่เพิ่มมาเลยดาตัวด้วยลูอาเดดียิ้มยืดเด็กปั่นปูปีในงานดีอะไรชิดาบอกน้องในงานเนสูดีบอกลิไอโลฮาดีชิดาดาไม่จะมาโลกาดีอันยาสู้กูจะมาโลเปลี่ยนจีเมสโลเชนยีจะมาโลกาตะแก่กูดีดิโมคราซีพี่ว่าเจนตรงได้ในงานดีลูกคนยีเด็กกูลีซ่าได้ในงานดีกูจะมาโลจีเมสโลเชนเนาะดีไม่ออนไลน์โลกแม่ยุ้ยก็ป่วยปมมาตัวเด็กก็ลงว่ากูตะยาเวนยุ้ยก็ป่วยพี่ปีโรตีมาปิวเดและเต้นขันไหนได้อันนี้ถ้าไม่ใช่บุรุษจะมาโดนมีนได้บ่เนาะสุดดียุ้ยก็ป่วยโลกแม่ปมมาโลเชนเลยโชว์ตัวดีว่าบาลเล่กูยังปีด้วยเทมากูไปจะมาดูเอียดทรงจีเมสโลเชนปีด้วยเทมาก็เลยโชว์ตัวในงานยี่ปาร์ตี้ดีกันนี้ในงานยี่ปาร์ตี้ดูรวมทุกเพลงมา SNN ดีดูรวมมิวสิกแก่กูปาร์ตี้จีไปสุดดาก็ไม่ออนไลน์ยุคโลกได้ยุคก็ไปตีรู้ว่าแต่ยาวินยุคก็ไปมั่วบู้ดาวินเปลี่ยนเสียจะไม่ชิบู้สุดดาสั้นเจ๋งกันกว่ายาเมสุดได้ทำยุคเลยตีเลี้ยงพบยาว่าทุกเปลี่ยนดาเดชิได้บ่เนาะดีแต่เลี้ยงได้กงอยู่ได้ย้ายได้ลีซ่าเสียกงได้บ่เนาะสัมผัสผิดได้บ่เนาะดาปีด้วยเช่นนี้บ่สรุปมิวเลยย้ายได้ชิลากูรู้ได้บ่เนาะจะจะมาดูดีอาเซียนในงานจีเมสอาเซียนในงานก็เลยช่วยต้นในงานเดชลุชเชนเลยดาเอาอาเป้เดทอกคันเดปั้มปูเดสุดได้ในงานดีเลชิได้ในงานตะการเลยอาเป้เดปั้มปูเดทอกคันเดสุดได้ในงานดีเลชิได้บ่แต่ไม่อเมียสู้กูจะมาดูเปลี่ยนจีได้ค่ะมาสนับประตูเบ้ดีมาอาลาเย่ดีเยอะก็ปล่อยตีตู้ยองเบ้ผิดเดดาเดียปีตุลุทุดีเอสันดาโกบัลเล่ดีปีตุลุทุดีเอสันดาในมังมีบูปีตุลุทุเดมิโอมันท่าเดโลเชนได้ยุ้ยก็ปล่อยมโหบูดีเยอะก็ปล่อยเด็กก็ปีตุลุตุลุเยอแต่เซตพูแบบผิดเดปรีไปค่ะเดี๋ยวปูบด้วยพันตีเมปีด้วยเซโกปูบด้วยเชจ่าเซเมจะมาโรตัวนี่ได้ดีจะมาโรโลเชนนี่ได้เฟเดรดิโมเรซีปีทองสุดตีซอกพูตัวปูบด้วยหันตาพิเศษเดดิโมเรซียะชีเยตัวปูบด้วยหันตาพิเศษเดสูบด้วยดีในงานตะการเรียนนี่เนี่ยเลยดาโชคชาบด้วยเปียวโซ่ในงานดีเลยชีเดบอเนาะสำหรับดีอารมณ์เยอะทุกเพจโอ้และเต้นขำเราสำหรับโอ้ 100% นี่เราจะมาดูดาเลตเต้นขันโอ้มาขันบุอเมียส่วนเลตเต้นมาขันบุและมาขันไหนเนี่ยอันนี้ถ้าเราจะมาดูปูมีเนี่ยได้บ่เนาะสวัสดีมาตะคาแท้ใต้ต้นเช่นน่ะบ่เลยเนาะสําหรับจะมาดูอาเซียนในงานในงานตะคาไอ้ดิป่าไอ้ดิอเปลี่ยนโอ้จะมาดูปีด้วยมาชื่อเนี่ยจะมาดูแยกดีหัวบ่เนาะทุกๆเพจปาร์ตี้ได้บ่ดาอยู่ก็ไปสู่ปาร์ตี้เนี่ยกูละแต่ใส่ในเกซ่าได้ผิดเด้สําหรับตรุเดียเซนซ่าแชมมิวๆนี่ในโชว์สโลชิงตรุเดียเลยมาอาลาก็เลยดาอยู่ก็ไปโหไม่เปลี่ยนบุสโลชิงดาว่าปงสามมิวๆเนี่ย PR ไปดาบ่เนาะสําหรับลงว่ากูปาร์ตี้เต็งยาเมลูเปียวได้คาริมาช่วยตอนไหนงานยี่ปาร์ตี้เด็กกูยายาตีกูยาปาร์ตี้ยาตีเย่เก็กซาบางงานเนี่ยดีก็ไปเดี๋ยวเว้นเปลี่ยนพูดเดี๋ยวเปลี่ยนสิ่งได้ฮาร์ดีชิดเลยส่วนตะเก้ตะเก้ก็อะคุณมาอาลาตีตูตีโอ้ในงานตะการแย่ดียาสวบมู่เดี๋ยวจุลนทัดได้รูปเพื่อเดี๋ยในงานตะการยาสวบมู่รูปอะไรขามาสโลชันเด็กแก่กว่าจีเล่ได้หามีลุงโยพงตัดเพี้ยมู่ในปัตเตอร์เป็นจุลนทัดได้รูปเพื่อเดี๋ยโอ้เสยยาสวบมู่รูปตัดเพี้ยมู่สั่งเจนยาสวบมู่เดี๋ยวจุลนได้ตูเพื่อเดี๋ยส่วนดีก็ไปกูเว้นเปลี่ยนดาตีปาร์ตี้เดี๋ยก็ไปกูเว้นเปลี่ยนดาตีดีโลมิโอดียาสวบกล่องยี่บ่เนาะดีโอ้ในงานตะการยาสวบกล่องยี่กูว่าตู้กูอาเปอาเมียวปิวตโลมิโอตู้กูไอเดียไอเดียโลมิโอแซปิโดจูรุนเขวนเปเดโลยัดมิโอเดพิเดสโลเตชาเซนซาปิโดดาปิตูลูปิตูลูทุเรนแต่ถ้าแท้ยัดตีปิโดจะมาโรยดิโมเกรซีเฟโรดิโมเกรซีปีทองสุยะชีเยแต่กูปาเวนโพโลเนี่ยโรยไต้ต้นเช่นเนี่ยไอโลเบดิเดชันดิอาเซียนในงานกูเปียวเปียวในดิเดชาต้นในงานตะการอินอาซูโอดีไต้หวันหัวเปียวหัวเปียวเช่นนั้นเราท็อปขันเนี่ยลูกไต้หวันในชีเดดาดิโลดิโลโลกดาตีดากองได้โลกสองแชมเป้ดาก็ลงว่าเงี้ยฉันเนี่ยนี่เนี่ยโลกดาเวสุดเลยพี่โอ้เนี่ยในงานตะการเลชีเดี๋ยวจะแก้ตะเกสโลเชียปีตูยี่ก็ไปโลเปียวได้ค่ะมาปีตูรูทัวดีกราฟเฉยดีเว้ยก็ไปติดจะมาโลปีตูรูทูเย่สันดานลงว่าโมโหบูปีตูรูทูเย่ปีตูรูทูเดลูเชนเน่โอ้ยันละเลยย่ามาเลยโมโหตัวมือดีลงดีเว้ยก็ไปติดลงว่าเล็กขันลมยันดีเว้ยก็ไปเฉยลงว่าอาจารย์พัสเซอกสู้กันหนีมาโลกได้อาจารย์พัสเว้ยก็ไปแบบเฉยเดี๋ยวบอกน้องสโลอาเซียนในงานปาเวดีในงานตะการดีก็เลยมาปั้มโปมาปั้มโปโพตีมามาปิวโปยังยี่จีบาเลยตอนปั้มโปเดตีมาปิวเดสโลชันเลยตูโดเดตีเลยดาจะมาโดดียาสวบกล่องอยู่บ่เนาะดาแต่แกจโนไซส์โลมิโอว่าครีมส์ครีมส์แกนฮิวแมนิตี้จู่ลุ่นนี่ได้ดีเซ็ตเซ็ตตัดจีโกปงสันมิวมิวเนี่ยบ่เนาะดาปงสันตมิวบ่ดาเยอะก็ไปก็ตีมาปิวดาตีปงสันตมิวเนี่ยตีมาปิวอย่ายอกได้บ่เนาะสรุปดาเดียและเต็มมาขันได้และมาขันได้ในงานตะการไต้หวันเดียวเลยมีอะไรเลยปูไปดอชิลาโพโลเดดีฮากูเลยดีที่ก็ดีที่ก็ไปเอาปอมาเลยเปลี่ยนๆทันๆเนี่ยแต่โชคชาเปียวโซ่เปียวปีตุลุทุเนี่ยตู่แต่ถ้าทายาตีโปจะมาดูแย่ดีเฟดเรดิโมกราซีปีทองสู้ดีตอนไลน์แย่ๆเหนียวมันใช่ไปได้เฟดเรดิโมกราซีปีทองสู้ยอดชีโปแต่กูโปไปแล้วปั้มโปกูงิโปโลเดโลเลยตะขาได้ใต้ต้นเช่นเดียวกันเนาะโอเคเช่น
ဦးထွန်းကြည်ပြောပြပါဦးအာဆီယံနဲ့နိုင်ငံတကာကလက်ခံမခံပေါ့ခင်ဗျာပြင်မာတော့လေကျွန်တော်နှစ်ပိုင်းပြောချင်တယ်နော်အဲဒီနိုင်ငံတကာအပိုင်းပေါ့ဗျာဒေသရင်းအာဆီယံနဲ့ကျွန်တော်နောက်မှပြောမယ်နော်ဒါဆိုတော့အခုတော့နိုင်ငံတကာလို့ပြောလိုက်တာနဲ့ကျွန်တော်တို့ရဲ့ဒီမိုစီမာမိတ်တိုင်းပြည်နော်ဒီမိုစီမာမိတ်အစိုးရကျွန်တော်တို့အမေရိကန်ပြည်ထောင်စုအပအဝင်အမေရိကန်ကတော့ရှင်းတယ်ဗျာနော်အမေရိကန်ငကိုတွေကနေအတိမမပြည့်ဘူးလို့ပြောတာမိတာဆိုတော့တဆက်ဆက်တယ်ပေါ့ဗျာသူအတိမမပြည့်ဘူးပြောလိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ယူရိုပေါ့ဗျာဝက်စ်ဘလော့ပေါ့ဗျာအဲ့နောက်စုကလည်းအတိမပြည့်မဲ့လက္ခဏာမတွေ့ရသေးဘူးဘာကြောင့်လဲဆိုတော့အဲနောက်နေ့ကသူတို့ရဲ့ရည်ချက်ကိုကသူတို့ရဲ့ကျွေးကြော်တန်ကဟောကနော်တို့မြန်မာနိုင်ငံဒီမိုစီလမ်းကြောင်းပေါ်ပြန်လဲရောက်ရှိရေးဆိုတော့ဟုတ်ပြီနော်စဉ်းစားချက်တို့မှာရှိတယ်အဲ့ဒီအတွက်ကြောင့်မလို့တကယ်ကြတော့ခုနသူ့ရဲ့ရည်ချက်ရွေးကောက်ပွဲကိုနော်အမေရိကန်အပါဝင်တော့ကျွန်တော် EU Plus ပေါ့နော်အဲဒီအနောက်အစုအရတော့နော်အတိမပြမှာမဟုတ်ဘူးလက်ခံမှာမဟုတ်ဘူးဒါတော့တစ်ချက်ပေါ့နောက်တစ်ချက်ကသူ ਨੇ ပြင်းလူဘူးဆိုပေါ့ဗျာဆိုတော့အဲ့ထဲမှာထက်ထဲဝင်ပေါ့ဗျာဆိုတော့အိန္ဒိယပေါ့ဗျာအိန္ဒိယကြတော့ထူးခြားတာကဒီရွေးကောက်ပွဲကော်မရှင်အရာရှိတွေကိုသူကစနေဆုံးတာဝန်ယူပြီးတော့သူတင်တာတော့ပြီးနေသေးတယ်နော်နောက်တစ်ခုကဒါဆက်လက်နဲ့ပစ္စည်းတွေသူရောင်းနေတယ်ဗျာမြင်လို့မရတဲ့ကိစ္စပြဒါအိန္ဒိယကိုအိန္ဒိယတော့တည်ကြတယ်ရွေးကောက်ပွဲထောက်ခံမှာပဲအတိမပြမှာပဲနော်ကမ္ဘောဒီးယားတို့လာအိုတို့နော်ကျွန်တော်ဗီယက်နမ်တို့နော်ထိုင်းတို့နော်ဒီမြန်မာတို့သူတို့ကတော့ရှင်းတယ်နော်သူတို့ကတော့ဒီရွေးကောက်ပွဲနဲ့ပတ်သက်လို့ကတော့နော်သူတို့ရဲ့မဟာမိတ်ဖြစ်တယ်လို့ခံယူထားတဲ့အတွက်ကြောင့်မလို့သူတို့ကထောက်ခံပါပဲဒါအာဆီယံနဲ့ပတ်သက်လို့နောက်ပြီးနောက်တစ်ပိုင်းကျတော့အင်ဒိုနီးရှားတို့မလေးရှားတို့စင်ကာပူတို့နော်ကျွန်တော်ဘရူနိုင်းတို့နော်ဖိလစ်ပိန်းတို့ပေါ့နော်ဖိလစ်ပိုင်တို့ပါဘူးသူတို့ကြတော့အဲရက်ပီတဲ့သဘောထားရှင်းနေတယ်သူတို့ကတော့အဲဒီကျွန်တော်တို့တိုင်းပြည်နော်အဲ US ကစဉ်းစားချက်အနောက်စုရဲ့စဉ်းစားချက်နော်အဲနောက်တစ်ခုက EU ရဲ့စဉ်းစားချက်ပေါ့နော်အခုလက်သမဂ္ဂရဲ့စဉ်းစားချက်ပေါ့နော်အဲမြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းကိုပြန်လည်ရောက်ရှိရေးအတွက်ကိုအခုအလက်ကျအင်ဒိုနီးရှားနော်အဲဒီဥက္ကဋ္ဌဖြစ်ဆောင်ရွက်မဲ့ဒီအခြေအနေရလေမမထန်ထန်ဆက်ဆံလာတာတွေ့ရတယ်နောက်တစ်ခုကသူ့ကိုလည်းနော်အဲဒါကျွန်တော်ထိတ်တိအစင်းနဲ့ထိတ်တိအစွေးဝေးတွေကိုနော်သူ့ကိုအပြင်ထောက်ထားမှာပေါ့ဗျာရွာပြင်ထောက်ထားမှာဆိုတဲ့အပိုင်းတွေမဖိတ်ခေါ်ဘူးဆိုတဲ့အပိုင်းတွေရတယ်အားကောင်းပုံစံလုပ်လာတာရှိတယ်ဒီအာဆီယံမှာပဲကျွန်တော်တို့ကနှစ်ပိုင်းပေါ့ဗျာသူ့ကိုထောက်ခံတဲ့ဒီအုပ်စုရှိလာမယ်သူ့ကိုအတိမတ်မပြုတဲ့အုပ်စုရှိလာမယ်အဲဒီတရုတ်ကလည်းနော်အတိမတ်ပြုဖို့တော့ကျွန်တော်မမြင်ဘူးလားအဲ့ဒါကြောင့်မလို့ကျွန်တော်ခြုံငုံပြီးတော့ကျွန်တော်သုံးသပ်မယ်ဆိုရင်တော့အမေရိကန်အပါအဝင် EU ပါဝင်အနောက်အစုကတော့သူ့ရဲ့ရွေးကောက်ပွဲကိုတရားမဝင်เนาะအတူရောစိတ်ကောင်းချင်ပြီးတော့ခွေးသားရောက်မဲ့ဒီရွေးကောက်ပွဲကိုတော့အတိမတ်ပြမှာမဟုတ်ဘူးသို့တော်ညာလဲဖိလစ်ပူဘူးဆိုပေါ့ဗျာမတူတော်ဒီနေ့သတင်းလေးလေးသူ့ရဲ့မဟာမိတ်တိုင်းပြည်ကြတော့ Russia Federation အပါအဝင်ပေါ့ဗျာပြောတော့ကျေးစားကိုเนาะစစ်လက်နဲ့ပစ္စည်းရောင်းနေတာမတူတည်တည်ငတိမိုင်းပြောဆိုတဲ့အဲ့လိုတိုင်းပြည်ကြတော့ဒီလက်ခံမယ်ဆိုတာလေးကိုတော့ကျွန်တော်ဆွေးနွေးကြပါတယ်လို့ကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့ပါကျွန်တော်နောက်ဆုံးမေးချင်တဲ့မေးခွန်းပါဦးရဲ့ထွန်းစားဖြေပြပါကျွန်တော်တို့စစ်တပ်ကသူ့အာဏာတည်မြဲရေးအတွက်လုပ်မဲ့ဟာတွေပေါ့နော်သူတန်းစီပြီးလုပ်မှာပါအဲ့ဒါတွေကိုကျွန်တော်တို့ဒီပြည်သူလူထုတွေဘက်ကနေပြီးတော့ဘယ်လိုခြေဖြတ်ကြမလဲပေါ့အဲအခုကြည့်ရတဲ့အခြေအနေကတော့နတ်ဆကကသူစီစဉ်ထားတဲ့အတိုင်းရွေးကောက်ပွဲကိုလုပ်ဖို့ပိုများတယ်လို့ကျွန်တော်ကသုံးသပ်ပါတယ်ရွေးကောက်ပွဲလုပ်ဖြစ်မယ်ဆိုလို့ရှိရင်ခုနအတိုင်းပေါ့နော်ပြည်တွင်းမှာကတော့မဲလာပေးတဲ့လူဦးရေလည်းနည်းနိုင်တယ်နော်လုံခြုံရေးအခြေအနေကြောင့်ရောဒီနိုင်ငံရေးအခြေအနေကြောင့်ရောပေါ့နော်သူတို့ဒီလူလူတော်ကမဲလာပေးမှာမဟုတ်တဲ့အတွက်ဒီ2010ကနေစပြီးတော့ကျင်းပတဲ့ရွေးကောက်ပွဲ၄ချိန်ပါ2010 2020နဲ့အခု2023ပေါ့၄ချိန်မှာမဲလာပေးတဲ့သူအနည်းဆုံးရွေးကောက်ပွဲဖြစ်မှာတော့သိကြပါတယ်အဲ့ဒီတော့နောက်ဒီဖြစ်ပေါ်လာတဲ့အစိုးရကလည်း NLD သာဒီရွေးကောက်ပွဲမှာမပါခဲ့ဘူးဆိုရင်နောင်ဖြစ်ပေါ်လာမဲ့အစိုးရအပေါ်မှာပြည်သူလူထုရဲ့ဒီအသိမှတ်ပြုမှုလေးစားမှုကလည်းအားနည်းနေလိမ့်မယ်လို့ယူဆပါတယ်ဒါကြောင့်မလို့ဆက်လက်ပြီးတော့ဒီပြည်တွင်းမှာအခုဖြစ်နေတဲ့လက်နက်ကိုင်ပဋိပက္ခတွေကပြတ်တမသွားပဲနဲ့ဆက်လက်ပြီးတော့ဒီအချိန်အဟုန်အချိန်နဲ့ဆက်ပြီးတော့ဒိုးများလာဖို့ရှိပါတယ်ဗျတကယ်လို့ရွေးကောက်ပွဲမှာသူတို့NLD ပါဝင်နိုင်အောင်ကြိုးစားနိုင်ရင်တော့အခြေအနေကတမျိုး
အကောင်းတဲ့ဘက်ကိုအလဲပြောင်းဖြစ်နိုင်တာပေါ့နော်ဘာကြောင့်လဲဆိုတော့အနေရီသာပါဝင်မယ်နော်ဒေါအောင်ဆန်းစုကြည်တို့လွတ်လာမယ်ဆိုရင်တော့အဲပြည်သူလူထုမဲပေးတဲ့အနေထားကလည်းများပြားလာနိုင်တယ်လို့ NLD လည်းအဲပြန်နိုင်တဲ့အနေအခြေအနေရှိတယ်လို့ကျွန်တော်ကတော့သုံးသပ်တယ်။ဒါပီယာစနစ်ကျင့်သုံးဒီတိုင်အောင်တောင်းမှာပေါ့နော်။အဲအဲ့လိုအခြေအနေမျိုးဆိုရင်တော့အခြေအနေကအဲတိတ်မဆိုးဘူးပေါ့နော်။ပြည်တွင်းမှာအခြေအနေတွေတဖြည်းဖြည်းတဖြည်းဖြည်းပြန်ကောင်းလာနိုင်တဲ့အနေထားလို့သုံးသပ်ပါတယ်ဗျ။ရှမနမမဆွနေပြပါအောင်ဗျကျွန်တော်တို့ဘလို့ခြေထက်ကြမယ်စစ်ကောင်စီရဲ့လုပ်ရည်ပေါ့ကျွန်တော်တို့ဒီမင်းအွန်လိုင်းပေါ့နော်ဒီချမ်ပါစစ်အိုဆူရဲ့လုပ်ရည်တွေခြေလမ်းတွေကိုကြည့်မယ်ဆိုလို့ရှိရင်ကျွန်မတို့ကဒါတော်လိုက်အင်အားစုတွေအနေနဲ့ကျွန်တော်တို့ကပြီးသွင်းလှုပ်ရှားမှုတွေပေါ့နော်ဒါဟာမာလာမင်းအွန်လိုင်းပြောင်းချရေးကိစ္စတွေမှာဘလို့ပုံစံလုပ်ကြမလဲလုပ်ရမလဲပြီးလို့ရှိရင်ဒီတိုင်ခင်းတမန်ခင်းပေါ့နော်ဒီဟာတွေကလည်းဘလို့နီလန်းတွေနဲ့ဘလို့ချင်းကမ်းမှုတွေလည်းလှုပ်ဆောင်လဲဆိုတဲ့ဟာကိုကျွန်တော်တို့တွေ့ပို့ပြီးတော့တိတအမြင်တာမှုတွေပို့ရှိလာတယ်လို့မြင်တယ်ပေါ့နော်ဒီတော်လိုက်ရေးအင်အားစုတွေအနေကဒီမာလာကိုကျွန်တော်တို့တော်လာနေတာနေဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီချိန်မှာတကယ့်ကိုတော်လိုင်းအင်အားစုတွေနဲ့စုစုစည်းစည်းပေါ့နော်တကယ့်ကိုစုပေါင်းကောင်းဆောင်မှုကိုအခြေခံပြီးတော့ကျွန်မတို့ကအာဏာရှင်ဆက်အာဏာရှင်အမြင့်ပြုတ်ရေးကိစ္စတွေမှာပြည်တွင်းကျွန်မတို့ဘယ်လိုပုံစံနဲ့လုပ်ကြမလဲလူထုအားတွေနဲ့တော်လိုင်းအင်အားစုလို့ပြောတဲ့အခါမှာလူထုတွေလည်းပါတယ်ပေါ့နော်ဆိုတော့လူထုအားတွေနဲ့ဒီတော်လိုင်းအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတော့ဆိုတော့ဒီစုပေါင်းကောင်းဆောင်မှုဆိုတဲ့အခြေခံမှုနဲ့အခြေခံမှုတွေနဲ့ကျွန်တော်တို့တိုက်ဒီတကယ့်ကို view ဟာကြကြဘလို့သွားမလဲဆိုတဲ့ဟာကိုကျွန်တော်တို့စဉ်းစားဖို့တေချာလေးဟိုအစီအစဉ်တွေရေးဆွဲပြီးတော့တက်တာအားလှုပ်ဆောင်ဖို့လိုတယ်လို့မြင်တယ်လှုပ်ဆောင်လို့လည်းရနေတဲ့အနေထားတွေပိုဖြစ်လာတယ်ပေါ့နော်ပြီးလို့ချင်းဒီကျွန်တော်တို့တန်ခင်းနမခင်းကိစ္စတွေခုဆိုလို့ချင်းသူရဲ့လှုပ်ရတိုင်းကသူရဲ့ပြည်တွင်းသူရဲ့ဒီပြည်သူလူထုကပေးတဲ့တရားဝင်မှုဒီမကဘဲနဲ့သူကလုံးဝကို isolate ဖြစ်နေတဲ့အနေထားတွေဖြစ်တယ်အဲဒါကိုထိကျန်တယ်ပေါ့နော်သူထိကျန်တယ်လို့ခံစားရတယ်သူကိုမဲတန်းဟိုဖော်လို့ပေးနေတဲ့သူကိုမဲတန်းအားပေးနေတဲ့ကူညီပေးနေတဲ့သူတခြားသောနိုင်ငံတွေတချို့သောနိုင်ငံတွေကလည်းဘက်ပြောင်းလာတဲ့အနေအရေးအကဲလည်းသူတွေ့နေရတယ်ဆိုတော့သူဒီလုံးဝကိုထိကျန်တဲ့အနေထားဖြစ်တယ်အဲ့ဒီအချိန်မှာသူကတော့သူတိုးမှာပဲအာဆီယံဒီ region ဒီမှာဆိုလို့ရှိရင်လည်းသူဝင်ရောက်နိုင်ဖို့အတွက်သူစ조사တာတွေဖြစ်မယ်ဖြစ်လုပ်နေတယ်တစ်ဖက်မှာလည်းဒီနိုင်ငံတကာမှာဆိုလို့ရှိရင်သူပြန်ပြီးတော့ထိုးဖောက်နိုင်အောင်သူများသူ့ကိုတီမပြုတ်နိုင်အောင်ကိုသူကပြန်ပြီးတော့ make ဖွဲ့ရတဲ့အနေထားပြန်ဖြစ်တယ်ပေါ့နော်ဆိုအထီးကျန်တာနေမှာ make ဆွေတွေပြန်ရဖို့ပြန်လှုပ်ဆောင်နေရတဲ့အချိန်ဖြစ်တယ်အဲ့ကျွန်တော်တို့ကဒီစနပ်ပြောတဲ့တော်လိုင်းရဲ့နားစုတွေနေဒီအချိန်မှာစူပေါင်းကောင်းဆောင်မှုနေကျွန်တော်တို့ပြည်တွင်းမှာရောဒီထက်ပို့ပြီးတော့အချိန်မြင့်လှုပ်ဆောင်ဖို့နေဒီနိုင်ငံတကာမှာဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီထက်ပို့ပြီးတော့အချိန်မြင့်ဒီလုပ်ငန်းတွေကပို့လှုပ်ဆောင်ဖို့လိုမယ်လို့မြင်နေပေါ့နော်ဆိုတော့ဒီအချိန်မှာကျွန်တော်တို့ကဒီပြည်တွင်းလို့ပြောတဲ့အခါမှာတော်လိုင်းရဲ့နားစုလို့ပြောတဲ့အခါမှာဆိုလို့ရှိရင်အခုကတော်လိုင်းရေးကာလနေဖြစ်တဲ့အခါကျတော့တကယ့်ကိုတော်လိုင်းရေးဆန်ဆန်နေပေါ့နော်တော်လိုင်းရေးဆန်ဆန်နဲ့ဒီအာဏာရှင်စစ်အာဏာရှင်အမြင့်ပြုတ်ဖို့ကိုပို့ပြီးတော့အချိန်မြင့်လှုပ်ဆောင်ဖို့ပူပေါင်းဆောင်ရွက်ဖို့ဟိုတက်ညီလက်ညီနဲ့ဟိုလှုပ်ဖို့ပြီးလို့ရှိရင်တော့ဒီအသက်ဆိုင်ရာဖွဲ့တွေအကုန်လုံးကလည်းပြန်လာတီမပြုတ်ဖို့ဒါစူပေါင်းကောင်းဆောင်မှုနဲ့တွားဖို့တော့အရန်ကြီးကိုလိုတယ်ဒီအချိန်မှာကျွန်တော်တို့ဒါလုပ်တယ်ဆိုလို့ချင်းကျွန်တော်တို့အခုသူဒီသွေးယူတန်းယူဖြစ်နေတဲ့အနေအထားဖြစ်တယ်ပေါ့နော်မာအလာကအဲ့လိုမျိုးဖြစ်တဲ့အခါမှာကျွန်တော်တို့ကဒီဟာကိုကျွန်တော်တို့ကဒီ opportunity တခုအခွင့်အလမ်းတခုလိုမျိုးကျွန်တော်တို့ယူပြီးတော့ဒါကျွန်တော်တို့ရဲ့ဟိုတကယ်ကိုစုစုစည်းစည်းနဲ့ငင်းငင်းနဲ့ကျွန်တော်တို့တွားမယ်ဆိုလို့ချင်းကျွန်တော်တို့ရဲ့တော်လိုင်းရေးကမကြတော့ဘူးဒီတော်လိုင်းရေးရဟိုအောင်တော့မယ်လို့ပြောလို့ရတယ်လို့တော့ကျွန်မအနေနဲ့မြင်ပါတယ်လို့ Okay ရှင့်ဦးထွန်းကြီးပြောပြပါဦးခင်ဗျသူတော့ဘယ်ရှင်းမှာလဲဗျဟောအဲ့သူတို့ကတော့အဲ့သူတို့အလုပ်သူတို့လုပ်မှာသူတို့ကတော့ဘုံရံသူဖြစ်တယ်ကျွန်တော်ကရှင်းသွားပြီဗျာနော်ဘုံရံသူကိုလည်းကျွန်တော်သိပြီဗျာနော်ဘုံရံသူကလည်းတခုရယ်နော်အဲ့နောက်တစ်ခုကအဲ့ကျွန်တော်ကဘုံရှင်မှန်းချက်တွေပေါ့နော်တရားရခိုင်လို့မဟုတ်ရင်တော့မှဤအဝရီအပေါင်းပေါ့နော်တော်လိုင်းအင်အားစုတွေနော်သူတို့ကစကိုင်းတဲ့မကွေးဆိုရင်လည်းဗျာနော်တတိယတော်လိုင်းကြီးမှာမမာဒုတိယလုံးပေါ့ဆိုတော့တကယ်ကိုဝမ်းမြောက်ဖွယ်ရာတောင်းတယ်ဟုတ်ပြီနော်အဲဒီအခင်းချင်းပေါ့ကျွန်တော်တို့တော်လိုင်းကြီးအင်အားစုတွေရဲ့ဂျာမှာအလွန်တရာမှအရေးကြီးတာကကျွန်တော်တို့ပူးပေါင်းဆောင်ရွက်မယ်ဆိုတဲ့အတွေးခေါ်ယူစားပူးပေါင်းဆောင်ရွက်မှုဒီအင်အားဖြစ်တယ်နော်အဲ့ဒါကညီညွတ်ရေးအပြယုံလေးဖြစ်တယ်နော်အဲ့ဒီအတွက်ကြောင့်မို့လို့မြေပြင်တစ်ပိတ်တွေလည်းမြေပြင်တစ်ပိတ်အရေးရနော်ဒီဘက်မှာရှိနေတယ်နော်အမျိုးပြပြောက်ကြားနေလေမျိုးပြပြောက်ကြားနေလေနော်ကျွန်တော်တို့ဇန်နဝါရီလတရက်နေ့တော့2023အတော့နော်တောင်းကြီးနေတက်ဆောင်လာတယ်ပေါ့ဗျာဆိုတော့ဒီ6တိတိအမှတ်စဉ်နေ့တင်တဲ့ဆင်းမွေးမှာလေဒီကျွန်တော်တို့မြန်မာနိုင်ငံတောင်ဝမ်းလုံးမှာရှိတယ်လူနည်းစုလူမျိုးစုတွေအကုန်ပါတယ်ဗျာနော်ထောင်နဲ့အချီတဲ့တင်တဲ့နားတွေလက်နဲ့ပြည့်စုံဘူးနော်လက်နဲ့ဒီအားလုံးတက်ဆင်လာတယ်နော်ဒါက Northern Alliance ကနော်ကျွန်တော်တို့
အဲဒီပါတဲ့အခွင့်အရေးထဲမှာအေးအေးပါတယ်ဗျာတည်နေလေးပါတယ်ဗျာနော်ဒီဘက်မှာကိုကတက်မလို့ MNDD ရေးပါလို့ပေါ့အဲ့ဒါတွေအားလုံးကတက်တာနဲ့လေကျွန်တော်တို့ generation z တွေကျွန်တော်တို့ចောင်းသားလူငယ်တွေကိုသင်တန်းဆင်းပြီးလာတဲ့အချိန်မှာလက်နဲ့အပြည့်ဝဖြတ်ဆင်းပြီးလာအဲ့ဒါတွေကလည်းကျွန်တော်တို့မျိုးဒေါ်လာရေးအရွယ်အတွက်တွန်းအားတွေဖြစ်တယ်လို့အထောက်အပံ့ဖြစ်တယ်ဒါပဲလားမပြည့်သေးဘူးကင်းဒီနယ်မှာကြည့်ပါတိုက်ပွဲတွေဗျာစခန်းသိမ်းတိုက်ပွဲတွေအင်းဒီမှာကြည့်ပါဗျာမနေ့တနေ့ကစကားသိတိုက်ပွဲ KIO ကြည့်ပါဗျာနော်တောက်လျှောက်ကကျွန်တော်တို့ကအောင်ပွဲတောက်လျှောက်နော်တော့ဒီခံလာတဲ့အခါကျတော့ NNG အစိုးရအနေနဲ့အဲ့ဒါတွေကိုအခွင့်အရေးဖြစ်အခွင့်အလမ်းဖြစ်အမိအားစောက်တိုင်ပြီးတော့ကဲကောင်းပြီနော် NNG အစိုးရကတအုပ်မှရှိတယ်တော်လိုင်းတအုပ်မှရှိတယ်တအုပ်ပြသဖို့ပြေဗျာဒီစဲအစိုးရဆိုတဲ့ပုံစံမျိုးတော့လုပ်လို့တော့မရဘူး။ဘာပဲဖြစ်ဖြစ်တောင်းမှုမှရှိတယ်။ပြည်သူလူထုရဲ့တခဲနဲ့ထောက်ခံမှုကိုရတာတဲ့။နော်။တော်လိုင်းရေးအစိုးရဖြစ်တဲ့အတွက်ကြောင့်မလို့အခု ERO တွေရဲ့ပူးပေါင်းဆောင်ရွက်မှုတွေရှိလာပြီ။အဲ့ဒါကိုကျွန်တော်တို့ကစွတ်စွတ်စီစီနဲ့စီယုံပြီးတော့ကောင်းပြီ။ကျွန်တော်တို့မဟာမိတ်တပ်ပေါင်းစုစုပေါင်းကောင်းဆောင်စုပေါင်းတောင်းယူမယ်။နော် collective leadership နော်။အဲ့ဒါအဲ့ဒါကိုကျွန်တော်တို့ကအမြန်ဆုံးမဟာမိတ်တပ်ပေါင်းစုကိုတော့နော်တတိဆောက်ဖို့အလွန်တည်းမှအရေးကြီးတယ်နောက်တော့ chain of command နော်ကျွန်တော်တို့အမေပင်းကုတ်ကဲမှုစနစ်အဲ့ဒီစနစ်တစ်ခုတည်းနဲ့ကျွန်တော်တို့တွားရမှာဖြစ်တယ်နောက်တော့ကျွန်တော်တို့ကျင့်ဝတ်တွေပေါ့ဗျာနော်ကျင့်ဝတ်တွေကတော့ Geneva Convention ပေါ့ဗျာနောက်တော့လူအခွင့်အရေးတွေပေါ့ဗျာဒါတွေကိုလည်းကျွန်တော်တို့ကလေးစားလိုက်လာတဲ့နော်အနာဂတ်ကျွန်တော်တို့ Federal ပြည်ထောင်စုကိုရည်ရွယ်ပြီးဥတည်ပြီးတော့ကျွန်တော်တို့အခုအချိန်ကစပြီးတော့လက်ရှိအခင်းချင်းပေါ့ဗျာပြည်ရင်းအခင်းချင်းတွေဒေသရင်းအခင်းချင်းတွေနိုင်ငံငါအခင်းချင်းတွေပေါ်မှာအမိအားဆောက်တိုင်ပြီးတော့ကျွန်တော်တို့ဆောင်ရွက်သွားမယ်ဆိုရင်အထူးသဖြင့်ကတော့ဒစိတ်တဝန်းနဲ့ကျွန်တော်တို့ရှိလာပြီเนาะဒစိတ်တဝန်းနဲ့ရှိလာပြီ2021 2022 2023ကပို့ပြီးစီးလုံးလာပြီပို့ပြီးညှို့လာတယ်သို့တော်ညာလေဟုတ်ပြီနော်တော်လိုင်းရေးအင်အားစုတွေတိုက်ခိုက်ရေးအင်အားစုတွေအနေနဲ့ကျွန်တော်တို့အပြည့်အလန်ပူးပေါင်းဆောင်ရွက်မှုလိုတယ်ဗျာအဲ့ဒီပူပေါင်းဆောင်ရွက်မှုဒီအင်အားဖြစ်တယ်ညညရင်းရဲ့ကျွန်တော်တို့ကပြရုပ်ဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့ NUG ဒီဟုတ်ပြီနော်ဒီအချိန်မှာ ERO တွေနော်တော်လိုင်းအင်အားစုတွေဗျာအားလုံးပေါ့ဗျာတော့ PDF တွေအားလုံးကိုလက်အဝါရှိသည်ဖြစ်သည်မရှိသည်ဖြစ်စေ PDF တွေ LPDF တွေ ERO တွေအားလုံးကိုနော်တခါနဲ့စုစည်းအောင်စုစည်းပြီးတော့ဒီဆက်အာဏာရှင်စနစ်ဟုတ်ပြီနော်အမြင့်ပြအချုပ်ငင်းရအလုံးကမဟာဗျူဟာမြောက်ဟုတ်ပြီနော်မဟာမိတ်တပေါင်းမှုမူရင်းနဲ့အညီနော်ဗျူဟာမြောက်လုပ်ငန်းစဉ်ကိုချမှတ်ပြီးတော့2023ဒီဟုတ်ပြီနော်ကျွန်တော်တို့အဆုံးသတ်တိုက်ပွဲအတွက်အဆုံးဖြတ်နှစ်ဖြစ်အောင်ဆိုတဲ့ကျွေးကြော်တာနဲ့အညီဆုံးဖြတ်ချက်နဲ့အညီကျွန်တော်တို့အားလုံးစုစုစည်းစည်းညီညီညွတ်ညွတ်နဲ့ကျွန်တော်တို့ပူပေါင်းဆောင်ရွက်ကြပါစို့လို့ဒီနေရာနေပြီးတော့ဟုတ်ပြီနော်တိုက်တွန်းတောင်းဆိုကြံပြည့်ကြပါလေဗျာကျေးဇူးတင်ပါလေဗျာဟုတ်ကဲ့ပါဒီကဝိုင်းမှာပါဝင်ဆွေးနွေးပေးခဲ့ကြတဲ့သူတွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ငွေမောင်းတန်ရဲ့စကဝိုင်းစီစဉ်ကိုအားပေးနာဆင်ကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ